ပြည်ထောင်စုကနေကနေ2015ခုနှစ်အထိအန်အဒီအစိုးရ၅နှစ်တာကာလအတွင်းမြို့သားဒီမိုကရေစီဖွဲ့ချုပ်ပါတီအန်အဒီမှတိုင်းဒေသကြီးနဲ့ပြည်နယ်ဝင်ကြီးချုပ်တွေအပါအဝင်လွှတ်တော်ကိုယ်စားလှယ်တွေကိုတိုင်ကြားမှုငားရနီးပါးရှိခဲ့တယ်လို့ပါတီမှပြောရေးဆိုခွင့်ရှိသူဒေါက်တာမြို့ညွန့်ကပြောပါတယ်။ပါပါတယ်ခင်ဗျာ။ဒီချုပ်ပြည်ပြည်ကအဲ့ကျွန်တော် ဟုတ်ကဲ့ဆရာ။ဆရာဘယ်တိုင်းဒေသကြီးတွေမှာဖြစ်လဲ။အဲ့အရာကြီးတော့ကျွန်တော်မပြောကျွန်တော်ကလည်းကျွန်တော်ရင်းယူခံရရတဲ့တနင်္လာရီတိုင်းနဲ့ပါတယ်လို့ပြောချင်ပါတယ်။ညာကျွန်တော်ကတော့အားကြီးလိုက်စားမှုနဲ့ပဲတိုင်းနာများပါတယ်။တော်ဒါပေမဲ့ကျွန်တော်ပြောလို့ရည်ရွယ်ရတဲ့ဥပဒေမရပါတယ်။တိုင်ကြားသူတွေဟာပြည်သူတွေထက်ပါတီဝင်တွေကပုံများပြီး တိုင်ကြားမှုငားရနေပါတယ်ကလွတ်တော်ကိုယ်စားလှယ်45ဦးကျော်ကိုရဲယူဆောင်ရွက်ခဲ့တယ်လို့သူကဆိုပါတယ်။ဒါပြင်လာမယ့်အစည်းအဝေးတွေပြန်ဆရင်တော့စီစစ်ရဲယူမှုတွေပြန်ဆမယ်လို့ဒေါက်တာမျိုးညွန့်ကပြောပါတယ်။ငားရနေနေတော့ပုံရောက်ပါတယ်ခင်ဗျ။တော်တော်ကိုကျေတိုင်ပါတယ်။အဲဒီမှာအဆောင်၄လောက်ပါလို့ကျွန်တော်တို့ကုလီဆောင်ရွက်နိုင်ရင်ရှိပြီးပါဦး။ကိုဗစ်နဲ့လည်းတိုက်သွားတယ်။နော
ဒီကလာအတွင်းစစ်ဆေးနေတယ်လို့ဆိုပါတယ်။ဒါပြင်နောက်လာမယ့်အစိုးရတက်တန်းအတွင်းဒီလိုအားနည်းချက်တွေထပ်မဖြစ်ဖို့ရာတေချာစီစစ်ဆောင်ရွက်နေတယ်လို့ဒေါက်တာမြို့ညွန့်ကပြောပါတယ်ခင်ဗျာ။